أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الحمد لله رب العالمين الرحمن الرحيم مالك يوم الدين بسم الله الرحمن الرحيم تبارك الذي بيده ملكه وهو على كل شيء قدير الذي خلق الموت والحياة ليبلوكم أيكم أحسن عملا وهو عزيز الغفور صدق الله العظيم وصدق رسول الكريم السلام عليكم ورحمة الله وبركاته وعليكم السلام ورحمة الله كني توجا جمع خطبة كو كولو جانا تي ساوكوين ياشي دي تجاو အလ်ဟမ်ဒူလီလာလောင်ရှင်များကိုကျေးဇူးတင်ချီးမွမ်းသမှုပြောပါတယ်ဤတဲ့နောက်ကျွန်တော်ကိုကုရ်အန်ရဲ့သဘောတဘာဝတွေကိုကူညီတင်ကြားပေးခဲ့တဲ့ကျွန်တော်ရဲ့ဆရာများအားလုံးကိုဒီနေ့အနေမှတ်တမ်းတင်ကုန်ပြောအပ်ပါတယ်ဤတဲ့နောက်ကျွန်တော်ရဲ့မိဘနှစ်ပါးကျွန်တော်ရဲ့ဇနီးသားမီးများကိုအထူးကျေးဇူးတင်ကြောင်းမှတ်တမ်းတင်ပြောကြားလိုပါတယ်ယနေ့ကျွန်တော်တို့ဖေဖော်ဝါရီ19ရက်2016ခုနှစ်ခွတ်ဘာကိုကျွန်တော်အနေနဲ့အစ္စလာမ်ရဲ့လောကအမြင်ဆိုတဲ့ခေါင်းစဉ်နဲ့တင်ပြပြီးတော့ကျမ်းတော်များကုရ်အန်ရဲ့အာယတ်တော်တွေနဲ့ချိတ်ဆက်ပြီးအစ္စလာမ်ဟာလောကကိုဘယ်လိုမြင်လဲဆိုတာနဲ့ပတ်သက်ပြီးတင်ပြမှာဖြစ်ပါတယ်လောကမြင်လို့ပြောတဲ့အတွက်ဒီလောကမှာရှိတဲ့ကျွန်တော်တို့လူသားတွေမှာဘယ်လိုသဘောထားကြလဲလူဘဝနဲ့ပတ်သက်ပြီးအစ္စလာမ်ကဘယ်လိုမြင်ထားသလဲလူဘဝမှာကြုံတွေ့ရတဲ့ဒုက္ခခက်ခဲတွေနဲ့ပတ်သက်ပြီးအစ္စလာမ်ကဘယ်လိုမြင်လဲဆိုတဲ့အမြင်တွေလောက်ကိုကျွန်တော်တင်ပြမှာဖြစ်ပါတယ်အစ္စလာမ်ရဲ့လောကအမြင်ဟာအမှန်တမ်းကျယ်ပြန့်ပါတယ်ကျွန်တော်တို့ကျမ်းတော်များကုရ်အန်တစ်ခုလုံးဟာအစ္စလာမ်ရဲ့လောကအမြင်ကိုတင်ပြထားတာဖြစ်ပါတယ်။ကျမ်းတော်များကုရ်အန်ဟာအစ္စလာမ်ရဲ့လောကအမြင်ကိုတောင်ဟိဒ်ရဲ့သဘောတရားနဲ့စတင်ခဲ့ပါတယ်။တောင်ဟိဒ်ဆိုတာကအလားတဘာတဲ့ခပဲဒီလောကရဲ့သဘာဝတရားကြီးကိုစီမံချက်ချပြီးဆောင်ရွက်လုပ်ကိုင်နေတယ်ဆိုတဲ့သဘောတရားပါ။ဒီကုရ်အန်ကဒီတောင်ဟိဒ်သဘောတရားတစ်ခုလုံးကိုတင်ကြားပြတာတဲ့နေရာတွေမှာကျွန်တော်အနေနဲ့အခုလူသားတွေကိုကျွန်တော်တို့ကအစ္စလာမ်ကဘယ်လိုမြင်လဲဆိုတဲ့အခြေအနေအနေကျွန်တော်စပြီးတင်ပြပါမယ်။အစ္စလာမ်ကလူသားကိုလူဖြစ်ချင်းအတွက်တစ်ခုတည်းနဲ့ဂုဏ်သိက္ခာပေးပြီးသားဖြစ်ပါတယ်။လူချင်းချင်းဖြစ်လို့တူကတအူးထက်ပိုပြီးမြင့်မြတ်တယ်ဆိုတာတရားကျွန်တော်တို့တကယ်အရှိတရားတွေပါ။တကယ်ရှိပါလေတယောက်ကတယောက်ထက်ပိုပြီးမြင့်မြတ်တယ်အဲ့လိုမြင့်မြတ်တာကိုအစ္စလာမ်ကစင်ရဲ့ချမ်းသာနဲ့တိုင်းတာလာလည်းမဟုတ်ဘူးလူသားမျိုးနွယ်ရဲ့ဇာတိကနေလည်းတိုင်းတာတာမဟုတ်ပါလူသားရောင်နဲ့တိုင်းတာတာလည်းမဟုတ်ပါကြားမခွဲခြားပြီးတော့တိုင်းတာတာလည်းမဟုတ်ပါယောက်ျားမို့လို့ပိုမြတ်တယ်မိန်းမမို့လို့ပိုမြတ်တယ်ဆိုပြီးတော့လေပြောထားတာမဟုတ်ပါကျမ်းတော်များကုရ်အန်ကတက္ကွာဆိုတာကိုကျွန်တော်တို့အနည်းဆုံးပြောရရင်အကျင့်တီလာပါဒီအကျင့်တီလာအကောင်းဆုံးအမြင့်မြတ်ဆုံးသူသားလေအကျင့်တီလာအကောင်းဆုံးသူသားလေအမြင့်မြတ်ဆုံးဖြစ်တယ်ဆိုပြီးတော့အစ္စလာမ်ကသတ်မှတ်ထားပါအဲ့တော့လူတွေရဲ့ချင်းကြံပြောဆိုနေထိုင်သွားလာမှုမှာမူတည်ပြီးတော့သူကတဦးထက်မြင့်မြတ်တာဖြစ်ပါတယ်အကျင့်မူတွေကကျမ်းတော်များကုရ်အန်မှာလူကိုကျွန်တော်တို့မောမင်ရယ်ကာဖီရယ်မူနာဖစ်ကယ်ဆိုပြီးတော့ဒီကအုပ်စုကြီးမျိုးစား၃မျိုးပေါ်ပြထားပါတယ်သူတို့လူတော်ရဲကိုဝင်းရင်လူတဘာဝကိုလေးလာခြင်းလူတွေနဲ့ပေါင်းတင်ဆက်ဆံခြင်းရင်ဒီလူဟာမုဟမ္မင်လားဒီလူဟာကာဖရလားဒီလူဟာမူနာဖစ်လားဆိုတာရ
ေကိုကျွန်တော်တို့တည်ထားဖို့ရည်ကြီးပါဒါပေမဲ့မောမင်ဖြစ်တဲ့အတွက်ကျွန်တော်တို့ဟာဒီမောမင်ရဲ့ဥစ္စာတွေကိုတခုမှကြံလိုက်နာကျင့်ကြံဖို့မဟုတ်တလို့ကာဖရဖြစ်တဲ့အတွက်လည်းသူ့ကိုပြစ်ပယ်ထားဖို့မဟုတ်ပါဘူးမွနာဖစ်ဖြစ်တဲ့အတွက်လည်းသူ့ကိုကျွန်တော်တို့ကရှောင်ရှားဖို့မလိုပါဘူးဒီလူတွေအားလုံးဟာကျွန်တော်တို့လူဖွဲ့စည်းရဲ့အွန်မတ်တွေဖြစ်တယ်အွန်မတ်ဆိုတာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ကတမန်တော်မြတ်ရဲ့အွန်မတ်ကိုပြောလိုက်ရင်တမန်တော်မြတ်ရဲ့အွန်မတ်ဟာမွတ်စလင်တွေပဲဖြစ်တယ်ဆိုတဲ့အမြင်မျိုးနဲ့ကျွန်တော်ကြည့်တယ်တကယ်တော့တမန်တော်မြတ်နဗူဝတ်ပြတဲ့အချိန်ကနေစပြီးတော့ဒီကဘာလုံးမှာရှိတဲ့လူသားအလုံးဟာတမန်တော်မြတ်ကိုယုံကြည်သည်ဖြစ်စေမယုံကြည်သည်လက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေအလားကိုယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေအလုံးဟာကျွန်တော်တို့အွန်မတ်တမန်တော်မြတ်ရဲ့အွန်မတ်ဖွဲ့စည်းပါတမန်တော်မြတ်မုဟမ္မဒ်ဆလ္လလောဟ်အလัยဟိဝဆလမ်ရဲ့အွန်မတ်တွေကြီးပါတယ်ကျမ်းတော်မြတ်ကုရ်အာန်မှာဘယ်လောက်တိအောင်ပြောထားလဲဆိုရင်ကျွန်တော်ရဲ့ငှက်တွေကျွန်တော်ရဲ့သဘာဝပတ်ဝန်းကျင်တွေဒီပြည်ကျွန်တော်တို့ရဲ့အွန်မတ်အဖွဲ့အစည်းဖြစ်တဲ့တင်းငယ်တိရစ္ဆာန်တွေအပါအဝင်တဘာဝပဝင်းကျင်အားလုံးဟာကျွန်တော်တို့ရဲ့အွန်မတ်အဖွဲ့အစည်းဖြစ်တယ်လို့ဖော်ပြထားပါကျွန်တော်တို့ကိုအလောင်းရှင်မြတ်ကခလီဖာဆိုတဲ့တောင်းကိုအနန္တအနှံထားပါခလီဖာဆိုတာဟာကျွန်တော်တို့လူသားတွေထမ်းဆောင်တဲ့တာဝန်ဖြစ်တယ်အဲ့တော့ကျောင်းလူသားတွေကဘလို့ထင်လဲငါတို့ဟာကဘာကျော်ရဲ့ခလီဖာဖြစ်တဲ့အတွက်ကဘာကျော်မှာငါတို့ကြိုက်သလိုလောက်ခွင့်ရှိလုံနိုင်စွမ်းရှိမှန်းနဲ့လုံနိုင်စွမ်းရှိတယ်လောက်ခွင့်ရှိတယ်ဒါပေမဲ့တာဝန်နဲ့တပါးလေးအဲ့ဒီတာဝန်ယူမှုအတွက်အကျိုးဆက်တွေကိုလည်းခံစားဆန်စားရမှာလူပဲဖြစ်ကြံတဲ့လူကလွယ်တယ်ကြံတဲ့သက်ရှိသက်မဲ့တွေမှာသူတို့နေထိုင်ရှင်တန်ရတဲ့အတွက်တာဝန်ခံမှုတာဝန်ယူမှုလောကမှရှိလူသားမှရှိလူသားမှဘလောက်တိအောင်ရှိလဲဆိုရင်မိမိနေထိုင်ရကဘာမြေကြီးအတွက်တည်ပြီးလေလူသားဟာတာဝန်ယူရတယ်မိမိရဲ့တဘာဝပေါင်းခြင်းမှာရှိတဲ့တောတောင်ရေးမြေနေလာနခတ်တရားတွေအားလုံးဟာလူသားရဲ့တာဝန်ယူမှုအပေါ်မှာမူတည်ကျင်းငဲ့တိရစ္ဆာန်ဘဝရဲ့နေထိုင်ရေးအတွက်တည်ပြီးလေလူသားဟာတာဝန်ယူမှုရှိဒါကြောင့်မို့သမရာကြီးအွန်မတ်သခင်ရဲ့တမိုင်းဝင်စကားတစ်ခုကိုဒီနေရာမှာကျွန်တော်ကိုးကားပြသည်သမရာကြီးအွန်မတ်သခင်ကသမရာဖြစ်တဲ့အချိန်မှာဟဲ့အဲ့ဒီယူဖရက်တီမြစ်ဝမ်းတစ်ခုလုံးမှာခွေးတစ်ကောင်တည်ပြီးလည်းအစာငတ်ခံပြီးတော့အစာငတ်ပြီးသေသွားရင်အဲ့ဒီအွန်မတ်မှာတာဝန်ရှိတယ်ဆိုပြီးတော့ခလီဖာတစ်ပါးရဲ့တာဝန်ကိုညွှန်ပြခဲ့ပါတယ်ဒီတော့ကျွန်တော်တို့လူသားတိုင်းလူသားတိုင်းဟာလေကျွန်တော်တို့အလပေးထားတဲ့ခလီဖာဆိုတဲ့တောင်ကိုထမ်းဆောင်ရတဲ့အတွက်တဘာလောကကြီးရဲ့ရှင်သန်ရေးတဘာပေါင်းခြင်းတည်တန့်ခိုင်မြဲရေးကျင်းငဲ့တိရစ္ဆာန်တွေအတွက်နေရာထိုင်ခင်းနေပါရီကအစကျွန်တော်တို့လူသားတွေမှာတာဝန်ရှိပါတယ်အခုနောက်ပြောသူလူတွေကိုအလရှင်များဟာအဲ့လိုတာဝန်ထမ်းဆောင်နေတဲ့အပေါ်မှာမူတည်ပြီးတော့သူကမောမင်ဖြစ်တယ်မောမင်ဆိုတာဘာလို့ပြောလဲမောမင်ဆိုတာကျွန်တော်တို့ကထင်တယ်အလ္လာဟ်ကိုယုံကြည်တယ်တမန်တော်မြတ်ကိုယုံကြည်တယ်အဲ့ဒါတကယ်လို့အပ်တယ်အစ္စလာမ်ဖြစ်မှမောမင်ဖြစ်မယ်စစ်မှန်တဲ့အစ္စလာမ်ဖြစ်မှမောမင်ဖြစ်မယ်ဒါပေမဲ့တချို့တချို့တွေကငါမောမင်ဖြစ်ပါတယ်လို့မကြွေးကြော်ပဲနဲ့မောမင်တယောက်ထမ်းဆောင်ရမယ့်တောင်းတွေကိုထမ်းဆောင်နေတဲ့သူတွေရှိမောမင်ဆိုတာကမိမိကြောင့်မိမိရဲ့ပါဝင်ကျင်ဟာငြိမ်းချမ်းသာရပြီးတော့အဲ့ဒီငြိမ်းချမ်းသာရတဲ့အကျိုးကိုမိမိလည်းရရှိခံစားရတဲ့သူမွတ်မင်းမွတ်မင်းဖြစ်ပါလေလို့ကြွေးကြော်ပြီးမိမိကြောင့်အိမ်သားချင်းတွေဒုက္ခရောက်နေမိမိကြောင့်ရက်ွက်ဒုက္ခရောက်နေမိမိကြောင့်မိမိတိုင်းပြည်ဟာဒုက္ခရောက်နေတယ်ဆိုရင်သူကမွတ်မင်းမဟုတ်အတိကအခြေခံကိုမောမင်ဟုတ်လားမဟုတ်လားဆိုတာစမ်းစစ်ဖို့အတွက်အခြေခံချက်လေးကိုကျွန်တော်တက်ကြတာကိုမောမင်လို့ကြွေးကြော်ငါကြောင့်ဘယ်သူဒုက္ခရောက်နေပြီလဲအဲ့လိုဒုက္ခရောက်နေကျွန်တော်မောမင်မဟုတ်သေးဘူးအဲ့မောမင်နောက်ကမွတ်စလင်ဆိုတာကဒီမောမင်အုပ်စုထဲမှာပါတယ်မောမင်ဆိုတာသူ့ရဲ့အကျင့်ကြံအားလုံးဟာတကယ်ပဲ
သူရဲ့လောကန်ဆောင်ရမှုအလုံးဟာငြိမ်းချမ်းရေးကိုဖြစ်ထွန်းစေမွန်မင်ဖြစ်တယ်မွတ်စလင်ကတော့ဒီလိုငြိမ်းချမ်းရေးကိုဖြစ်အောင်ကြိုးပမ်းဆောင်ရွက်နေတဲ့သူကိုမွတ်စလင်လို့ကျော်လို့ခေါ်အဲမွန်မင်အုပ်စုထဲမှာပါမွန်မင်အုပ်စုထဲမှာမွတ်စလင်ပါမယ်ဆွာဒီကင်ပါမယ်ညာကြီးပါအဲ့လိုသူတို့ရဲ့လောက်ရတဲ့အလုံးမိမိသူတို့ရဲ့လောက်ရတဲ့ကြောင့်ကမ္ဘာလောကကြီးကငြိမ်းချမ်းသာယာကမ္ဘာလောကတိုင်းမှာရှိတဲ့တက်ရှိတက်မဲ့တွေငြိမ်းချမ်းမှုကိုဖြစ်စေတယ်ဆိုရင်သွားမုန်းနောက်ဒုတိယလူဒန်သားကကာဖာကာဖာဆိုတာကိုကျွန်တော်တို့မှဘလို့ပြောလဲမိစ္ဆာဒိဋ္ဌိလို့ပြောတယ်အနိစ္စဆိုမှန်ပါဒါပေမဲ့ကုရ်အန်ရဲ့ဆိုလိုချက်နဲ့တော့တစ်ထက်တည်းမကြသေးပါဘူးကာဖီဆိုတာကအရှိတရားကိုလက်မခံညှင်းဆန်တဲ့သူဖြစ်တယ်ခုနမွန်မင်ကအရှိတရားတွေကိုသူကောင်းကောင်းသိတယ်ဒါပါလောကကြီးရဲ့သဘာဝဓမ္မတွေကိုကောင်းကောင်းသိပြီးအဲ့ထဲလိုက်နာကျင့်သုံးခြင်းဖြစ်သူအလုံးကိုငြိမ်းချစေတဲ့သူကာဖီကအရှိတရားကိုညှင်းဆန်တဲ့သူအရှိတရားကြီးကိုသူဖုံးကွယ်တယ်ညှင်းဆန်တယ်ညှင်းဆန်ရင်းနဲ့သူ့ရဲ့လောရတရားအဖြစ်သဘောဆောင်တခါသူ့ရဲ့လောရတွေကိုကာဖီဆိုတဲ့သူကအဖြစ်ဆောင်တယ်လို့တော့မထင်ဘူး။သူငါကောင်းတာလုပ်နေတာပဲလို့ထင်နေတယ်။ဒါပေမဲ့သူ့ရဲ့လောရတွေကရေရှည်မှာဖြစ်တော်လောရေတူမှာဖြစ်တော်လောအဖြစ်လောရတွေဖြစ်နေတယ်။အဲ့ဒါကြောင့်အဖြစ်လောရတွေကိုဆောင်ရွက်နေတဲ့သူအရှိတရားကိုလက်မခံမငင်းဆန်နေတဲ့သူကာဖာနောက်တစ်ယောက်တတိယမျိုးစားကတော့မွနာဖစ်မွနာဖစ်ကတော့ဘာယုံကြည်ချက်မှမရှိဘူးမွန်မင်ကယုံကြည်ချက်ခိုင်မာတဲ့သူဖြစ်တယ်မွနာဖက်မှာဘာယုံကြည်ချက်မှမရှိဘူး तू ကလောလောလတ်လတ်သူ့ရဲ့အကျိုးရှိဖို့အတွက်တရားတွေကိုပေါင်းစားတတ်တယ်မွနာဖက်ဟန်ဆောင်တဲ့သူသူ့ကြောင့်လူတွေဟာအမျိုးမျိုးဂိုင်းကနာကွဲပဲသွေးကွဲမယ်အဲ့လိုလူအဲ့ဒါမွနာဖက်တည်းအဲ့လိုလူဒန်းစား၃မျိုးကိုအလရှိမြတ်ကကျမ်းတော်မြတ်ကုရ်အန်ရဲ့ကျွန်တော်တို့အစမှာပေါ်ပြထားပါဒါမဲ့လူတွေကိုကျွန်တော်တို့အတန်းစားအဲ့လိုသုံးမျိုးခွဲခြားထားပြီမဲ့ဘယ်သူဟာငြိမ်းချမ်းစေသူမွန်မင်ဖြစ်တယ်ဘယ်သူဟာအဖြစ်လို့ရောက်ကိုလုံးနေတဲ့ကာဖယ်ဖြစ်တယ်ဘယ်သူဟာတော့မွနာဖစ်ဖြစ်တယ်ဆိုတာထင်ရှားပေါ်လွင်ခြင်းမရှိတခါတခါကိုတိုင်းပဲလင်းကိုယ့်ရဲ့လောက်ရဟာမွန်မင်တို့ရဲ့လောက်ရတွေဖြစ်လိုက်ကာဖယ်တို့ရဲ့လောက်ရတွေဖြစ်လိုက်မွနာဖစ်ရဲ့လောက်ရတွေဖြစ်လိုက်နေဖြစ်နေတတ်တယ်အဲ့ဒါကြောင့်လို့ကိုကထေရှားပေါ်လွင်မှုရှိအောင်ဆိုပြီးတော့အလောင်းရှင်မြတ်ကဘလို့တတ်မှတ်ထားလဲဆိုရင်အချိန်ကာလတစ်ခုကိုတတ်မှတ်ထားအချိန်ကာလတစ်ခုကိုကာဖရလာမွမင်လာမနာဖစ်လာဆိုတဲ့ထေရှားပေါ်လွင်အောင်အချိန်ကာလတစ်ခုကိုတတ်မှတ်ထားအဲ့ဒီအချိန်ကာလကတော့ဘာလဲဆိုရင်ရှင်ချင်းနဲ့တေချင်းကြားရဲ့အချိန်ကာလဖြစ်တယ်ကျော်တို့မွေးဖွားမယ်တည်ခြင်းတရားအဲ့ရာကိုတတ်မှတ်ထားခြင်းဖြင့်ဒီဟာမွန်မင်လားမွနာဖစ်လားကာဖရလားဆိုတော့ကိုထင်ရှားပေါ်လွင်စေပါတယ်ဒီသဘောတရားကျမ်းတော်များကုရ်အန်ကဘလို့ဖော်ပြထားလဲဆိုရင်တဘာရကလဒီဘီယဒီမုလ်ဝဟူဝါလာကူလီရှိုင်ကတိအလဒီခလကလ်မောတာဝလ်ဟယာတာလီယဘလုကုမ်အယူကုမ်အဆန်အမနာဝဟူဝါအဇီဇุลကဖူချောချာအာနာကိုစိုးပိုင်တော်မူသောအရှင်ဟာကောင်းကြီးမင်္ဂလာကိုဖြစ်စေတော်မူသောအရှင်ဖြစ်တယ်တဲ့အဲ့ဒီအရှင်ဟာအရာရာရဲ့စွမ်းရည်တွေကိုတတ်မှတ်ပိုင်ချထားတယ်တက်တီကိုတတ်မှတ်ထားတယ်အရာရာတိုင်းရဲ့တက်တီအရာရာတိုင်းရဲ့စွမ်းဆောင်နိုင်ကိုတတ်မှတ်ထားတော်မူသောအရှင်ဖြစ်တယ်တဲ့အဲ့ဒီအရှင်ဟာလေတဲ့ဘယ်သူဟာအကျင့်သီလအဖြစ်အကောင်းဆုံးဖြစ်တာကိုထင်ရှားပေါ်လွင်စေဖို့အတွက်မောက်နဲ့ဟယတ်တည်ခြင်းနဲ့ရှင်ခြင်းကိုဖြစ်ထွန်းပေါ်ပေါက်စေထားဒီအာယတ်တော်မှာပါတဲ့ထင်ရှားပေါ်လွင်စေခြင်းဆိုတဲ့ဟာကိုအာရီကဘယ်လိုပြောလဲဆိုရင်လီယပ်လူကွန်အဲ့ဒီလီယပ်လူကွန်ဆိုတဲ့စကလုံးရဲ့ရုပ်ရင်းမြစ်ဝေါ်ဟာလားဘာရဲ့
လမ်းမြေဝောင်းကြီးဖြစ်တယ်ဘလာဝကျွန်တော်သိတယ်ဘလာကျွန်တော်ဘလာမူစီဘတ်ဆိုရင်ကျွန်တော်တို့ကတော်တော်ဆိုးရတဲ့အရာတော်တော်ဘေးဒုက္ခတွေရောက်ပြီဆိုရင်ကျွန်တော်တို့မှာဘလာမူစီဘတ်တွေကြားရောက်နေပြီလို့ကျွန်တော်တို့ပြောတယ်ဒါပေမဲ့ဒီတည်းမှာဒီလိုဘလာကြားရောက်စေခြင်းဟာခုနရှင်ရင်တည်ခြင်းဆိုတာကိုကျွန်တော်တို့ကဟာကျွန်တော်တို့မှာရှိတယ်ဟာပရိသန်တွေတည်ခြင်းရဲ့ဒုက္ခမွေးဖွားခြင်းရဲ့လူဖြစ်ခြင်းရဲ့ဒုက္ခတည်ဆုံးခြင်းရဲ့ဒုက္ခတွေလို့မှတ်နေပြီဒီဟာတွေကကျော်တို့ရဲ့အရည်အသွေးတွေကိုထင်ရှားပေါ်လွင်အောင်သတ်မှတ်ထားတဲ့အရာဖြစ်တယ်တဲ့။ဒါကိုတချို့ကအလရှိမြတ်ကစံသက်တော်မူရန်အလို့ငါရှင်ချင်းတည်ခြင်းကိုသတ်မှတ်ပြထားတော်မူ၏လို့ဘာသာပြန်ထားပါ။အဲ့ဒီဘာသာပြန်ချက်ဟာအလရဲ့ကုံတော်ဖြစ်တဲ့အလ္လာမဂူယုပ်ဆိုတဲ့အလရဲ့ကုံတော်တစ်ခုရှိတယ်။အလ္လာမဂူယုပ်ဆိုတာကကုရ်အန်ထဲမှာဖော်ပြထားတယ်ဆူရာဘလောက်လဲဆိုရင်ဆူရာအများကြီးထဲမှာတခုတချို့ကျွန်တော်မှတ်မိတော့ဆူရာ9အာယတ်109မှာပါနောက်တခြားဆူရာတွေမှာပါတယ်အလ္လာမဂူယုဘာလဲအလောင်းရှင်များဟာလှုပ်ဝက်တိတ်သီးနည်းနည်းဖုံးကွယ်နေတဲ့အရာတွေကိုချွင်းချက်မရှိတည်တော်မူသောအရှင်အဲ့လိုအရှင်ကအရာရာကိုအကျွမ်းမဲ့တည်တော်မူသောအရှင်ကစမ်းတတ်တယ်ဆိုတဲ့သကလုံးကိုတုံးရင်အလရဲ့ဂုံတော်ကိုကျွန်တော်တို့မသိရှိနားမလဲအကြောင်းပါအလကစမ်းသပ်ဖို့မလိုဘူးအလကအရာရာကိုတိတယ်လုံးဝတိတ်သီးနေတဲ့အရာဖုံးကွယ်နေတဲ့အရာအလုံးကိုချွင်းချက်မရှိတိတော်မူသောအရှင်ဖြစ်တယ်ဒါကြောင့်မလို့ဒီမှာကျွန်တော်ကအဘိဓမ္မသူတေတီတွေရဲ့သကလုံးတွေကိုကိုးကားပြီးတော့ထင်ရှားပေါ်လွင်စေဟန်အလုံးမှာအလရှိမြတ်ဟာရှင်ချင်းတည်ခြင်းကိုသတ်မှတ်ပြဋ္ဌာန်းတော်မူပြီးဆိုပြီးတော့ကျွန်တော်ကအာသာပြန်ထားပါတယ်ဒါကိုကျွန်တော်ဗမာတွေ့ရလဲဆိုရင်အဗိဓံသူတေတီတွေကဒီဘလာဆိုတဲ့သကလုံးကိုဘလိုများအတိပဲဖွင့်လဲလို့လိုက်ရှာတဲ့အချိန်မှာအဗိဓံသူတေတီကြီးရာဂစ်ကဘလာဆိုတဲ့သကလုံးကိုတစုံတူရဲ့အရေးသွင်းများထင်ရှားပေါ်လွင်လာစေရန်အခက်အခဲအကျတဲများကြုံတွေ့စေခြင်းနဲ့ဒါနံပါတ်1အဓိပ္ပာယ်။နံပါတ်2အဓိပ္ပာယ်ကဘလာရဲ့နံပါတ်2အဓိပ္ပာယ်ကဟောင်းလွန်ဆွေးမြေ့သွားခြင်းနဲ့သူ့မှာဖုံးပွက်ထားတဲ့အရာတွေဟောင်းလွန်ဆွေးမြေ့သွားရင်အထဲကအစစ်မှန်အရာပေါ်လွင်နေတယ်သဘောလဲပေါ်လွင်မှာ။အဲ့လိုအဓိပ္ပာယ်နှမျိုး ਨੇ ပေါ်ပြထားတဲ့အတွက်ခုနပြောတယ်ဝခလကမောတာဟယာတာလီယဘလုကွန်အယုကွန်အဆနအမလာဆိုတော့တင်တို့ရဲ့တင်တို့ထဲထဲမှာဘသူဟာအကျင့်တီလာကောင်းမွန်ဆုံးလဲဖြစ်အောင်ထင်ရှားပေါ်လွင်စေရန်အလို့ငါဘလောက်ရှင်များကရှင်ချင်းနဲ့တည်ခြင်းကိုပြုလုပ်ထားတယ်ဆိုတော့ဒါအလားသတ်မှတ်ထားတဲ့စီမင်းမှာလူရအခက်ခဲအကြက်တဲ့ဂျုံလာမမိမိရဲ့အည်သွေးတွေအစင်မှပေါ်လာတယ်လူတိုင်းလူတိုင်းပြဿနာတွေရင်ဆိုင်နေရတယ်နေသူကရင်ဆိုင်နေရတယ်တနေတည်းမဟုတ်ဘူးဒီနေ့ပြဿနာတစ်ခုရှင်းပြီနောက်နေ့ပြဿနာတစ်ခုနောက်နေ့ပြဿနာတစ်ခုဒီလိုပြဿနာပေါင်း16000ကျွန်တော်တို့လူ့ဘဝမှာရှိဖို့ရှိအဲ့လိုဆင်းရဲဒုက္ခတွေကိုရင်ဆိုင်ရတဲ့အခါမှာလူတယောက်ဟာဆင်းရဲဒုက္ခတွေကိုရင်ဆိုင်ရလေသူ့ရဲ့အယီသွေးပြေဝမှုအယီသွေးညံပြင်းမှုတွေပေါ်လွင်လာဒီဆင်းရဲဒုက္ခတွေကို तू ဘယ်လိုဖြေရှင်းလဲဆိုတဲ့အပေါ်မှာ तू အယီသွေးပြေဝတဲ့သူလားအယီသွေးညံပြင်းတဲ့သူလားဆိုတာထင်ရှားပေါ်လွင်သိပါဒါကြောင့်မလို့လောကမှာကြုံတွေ့ရတဲ့ဒုက္ခဆင်းရဲတွေကြောင့်ကျွန်တော်တို့ဘဝကိုစိတ်ပြက်လက်ပြက်လူဘဝကိုစိတ်နာကြည့်ဖို့မလိုဘူးလူဖြစ်ရတာမကောင်းပါဘူးကွာလို့ကျွန်တော်တို့ညှဉ်းညူနေဖို့မလိုဘူးဒီလိုပြဿနာတွေဟာကျွန်တော်တို့ရဲ့ nerves လူတယောက်ရဲ့ nerves အခြေသွေးကိုတောက်ပြောင်လောင်အောင်သွေးပေးနေတဲ့အရာတွေဖြစ်ပါလေဆိုတဲ့ကျွန်တော်တို့အစ္စလာမ်ရဲ့အမြင်ကိုတင်ပြနေတာဖြစ်ပါလေဒီအရာတွေကိုကျော်တော့လူသားရိုးရိုးလူသားတွေမကောက်တမန်တော်အစ္စလာမ်တမန်တော်မူဆာတမန်တော်မြတ်မုဟမ္မဒ်ဆလ္လာလဟ်အလိုင်းဝါဆလမ်ဆရတမန်တော်တွေတမန်တော်တွေလေအလားရဲ့တမန်တော်တွေဖြစ်ပါလျက်နဲ့သူတို့ဟာဒုက္ခဒုက္ခတွေညောင်များစွာကိုခါစီးရင်ဆိုင်ကြုံတွေ့ခဲ့ကြအဲ့ဒီခါမှာသူတို့ဟာအလားဘက်ကအမတန်ကြီးမားတဲ့မိုးကြီးစားတို့ဘာလို့မတုံးမဲ့တကယ်လူသားတယောက်လိုဖြည့်ရှင်းခဲ့ကြအဲ့လိုဖြည့်ရှင်းဖြည့်ရှင်းတဲ့ဒီတမန်တော်တွေရဲ့အည်သွေးဟာတောက်ပြောင်လာတာဖြစ်တယ်ဖြစ်အောင်ရဲ့လက်ထက်မှာ
တမရမူဆာအပါဝင်ထက်မြက်တဲ့သူတွေကိုနှိပ်ကွပ်ပြီးတော့အည်သွေးဆွမ်းဆရှိစီသူတွေကိုချင်းမြောက်တဲ့ကာလတခုရှိခဲ့အနာရှင်တွေကဒီတိုင်းပဲအည်သွေးဆွမ်းဆရှိတဲ့သူတွေကိုအနာရှင်တွေကနှိပ်ကွပ်ပြီးတော့အည်သွေးမရှိတဲ့သူကိုသူပြောတိုင်းသူခိုင်းတိုင်းလုံးမဲ့သူဘာမှဥစ္စာမတီးတဲ့သူတွေကိုမြောက်စားချင်းမြင့်လေရှိအဲ့ချိန်မှာအည်သွေးရှိတဲ့သူတွေအတွက်တကယ့်ဗလာမူစီဘတ်ပဲတကယ့်ဒုက္ခပဲတကယ့်ဒုက္ခအကြတဲ့ပဲအဲ့လိုအကြတဲ့တွေကိုတမန်တော်မူစွာရင်ဆိုင်ခဲ့ရအဲ့ဒါကိုအလရှင်များကျမ်းတော်များကုရ်အာန်မှာဘယ်လိုဖော်ပြထားလဲဆိုရင်ဝဖိဇာလီကွန်ဘလာမင်ရပ်ဘီကွန်အဇီမ်နဲ့ဒီလိုအဖြစ်ဖြစ်အကြောင်းအရာဒီထဲမှာလေးတဲ့မင်းကိုပြုစုပြောထောင်တဲ့အရှင်ထံကမင်းရဲ့အည်သွေးတွေကိုထင်ရှားပေါ်လွင်လာစေရန်လေးကျင့်ပြုစုပြောထောင်ပေးတဲ့အစီအစဉ်တွေရှိနေပါလေတဲ့ဘလာဘလာတွေရှိနေပါလေအဲ့ဘလာဆိုတာကိုကျွန်တော်တို့ကဘေးဒုက္ခတွေဆိုတာအာငါတို့တည်းဂျိုးစိုးဝင်တာပဲငါတို့ကံမကောင်းလိုက်တာပဲငါတို့ကိုအလာကဒီလောက်တောင်လှုပ်ထားပါလေလှုပ်ထားပါဘာကြောင့်ငါတို့ကောင်းတာတွေလုပ်ရတာနဲ့ဒီလိုဘေးဒုက္ခတွေရောက်ရတာလဲဆိုတော့ကျွန်တော်တို့လူတိုင်းလူတိုင်းငြင်းညူမှုကြတယ်တမန်တော်တွေဟာအဲ့လိုငြင်းညူမှုကိုမလုပ်ခင်နေသူတို့ဒီပြဿနာတွေကိုရင်ဆိုင်ဖြေရှင်းပြီးတော့သူတို့ရဲ့အရေးတွေကိုတောက်ပြန်လုပ်ခဲ့ကြတယ်အဲ့တော့အစ္စလာမ်ရဲ့အမြင်ကလူလောကမှာဒုက္ခဆင်းရဲဆိုတာရင်ဆိုင်ကြုံတွေ့ရမှာမြေကြီးလက်ခံမလို့ကျင်းသေးပဲဒုက္ခဆင်းရဲနဲ့ရင်ဆိုင်ရတဲ့မိမိရဲ့အရေးတွေတွေကိုထင်ရှားအောင်ပြသရမှာပါကျွန်တော်တို့လူသားတွေရဲ့ရှောင်လဲမရတဲ့တာဝန်တွေဖြစ်ပါတယ်ဒီစာပါတော့လူကြီးမြတ်ဒီအာယတ်တော်69နှစ်မှာပါတဲ့ခရတ်နဲ့မောက်ဆိုတဲ့သဘောလေးအကြောင်းလေးငယ်ပြပြချင်ပါတယ်မောက်ဆိုတာတည်ခြင်းနဲ့ဟယတ်ဆိုတာရှင်တန်ခြင်းဖြစ်ပါတယ်မောက်နဲ့ဟယတ်တည်ခြင်းနဲ့ရှင်ခြင်းဆိုတာဒီလောကအတွက်ပဲဖြစ်ဟယတ်ဆိုတာလှုပ်ရှားတယ်ထိတွေ့တယ်အာယုံခံနိုင်တယ်မောက်ဆိုတာကလှုပ်ရှားမှုရပ်တန့်သွားတယ်မလုံမရှားဖြစ်နေတယ်ထိတွေ့အာယုံခံမှုတွေရပ်ဆိုင်သွားတယ်ဟာဒီလောကမှာပဲကျွန်တော်ကြုံတွေ့ရဒီလောကမှာကျွန်တော်တို့ဟာတည်သွားပြီးဆိုပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ကြီးကိုမြည်ကြီးတဲ့မြှုပ်လိုက်မီးရှို့လိုက်ပြဖြစ်စေလိုက်ပြင်မယ်ကျွန်တော်တို့ရဲ့ nafs ကဘယ်တော့မှမတည်ပါဘူး nafs ကိုတည်ခြင်းရဲ့အရာသာကိုပဲမြည်ခိုင်းလိုက်တာအမြည်လေးပဲကြွေးလိုက်တာအဝမကြွေးဘူးဆရာဦးမြတ်သူပြောတဲ့စကားကျွန်တော်ဆရာတောင်းကြောင့်ကြည့်ပါအများတတိယကုလုနတ်စင်ဇာယကတောမောက်နတ်တိုင်းနတ်ဆိုင်ဟာတေခြင်းဆိုတဲ့အရာတော်ကိုမြည်ဆမ်းရမယ်တဲ့အဝမကြွေးလိုက်ဘူးလုံးဝအဝကြွေးတာမဟုတ်ကျွန်တော်တို့မြည်နက်နက်လေးပဲမြည်ခိုင်းလိုက်တာအဲ့ဒီမြည်ခိုင်းလိုက်တဲ့ပုံမှာကျွန်တော်တို့ဒီဒုနီယာမှာရှိတဲ့ခန္ဓာကိုယ်ကြီးကလုံးဝပျက်စီးသွားကျွန်တော်ရဲ့နတ်စာရှေ့ခီးကိုဆက်သွားတယ်ဒုနီယာရဲ့အခုကျွန်တော်တို့လောလောဆယ်ဒီမှာရှိနေတဲ့ကာလကိုကျွန်တော်ကဒုနီယာလို့ခေါ်တယ်အနီးစကန်ကျွန်တော်တို့နဲ့အမတန်နီးကပ်နေတဲ့နေ။နောက်ပြီးတော့ဒီဒုနီယာရဲ့သဘောမှာအမတန်တူတောင်းနေတကယ်ကစားခုံစားကျွန်တော်တို့ကစားနေတဲ့အချိန်ဟာဘလောက်အချိန်ကုန်မြန်တယ်လဲအဲ့ဒါလောက်ပဲဖြစ်တယ်။ဒီဒုနီယာနဲ့ဆန့်ကျင်ဘက်ကိုအာခရက်လို့သုံးတယ်အခုလက်ရှိအချိန်ကနေစပြီးနောက်ဖြစ်လာမယ့်စက္ကန့်တိုင်းစက္ကန့်တိုင်းဟာအာခရတ်ဖြစ်တယ်လို့ဒီဒုနီယာလောကကြီးပြီးတဲ့နောက်ဆက်လာမယ့်ခီးကအာခရတ်ကမ္ဘာလောကဖြစ်တယ်ဆူရာ29အနံပါတ်64မှာဒီဒုနီယာနဲ့အာခရတ်ရဲ့သဘောကိုလောရှိမြတ်ကဘယ်လိုမိတ်ဆွထားလဲဆိုရင်ဝမဟာဇီဟယာတ်ဒုနီယာလဟူဝန်ဝလအီဘွန်ဝအင်နဒါဒီအာခရတ်လဟီယာHayyawan Laukana Ya Allah Loki Tatan Ha Anit Tara Nepa Bido Anit Tara Nepa Bido Gaza Khunza Muye Tatan La Phitere Nau Tamlong Bwa Tatan Diya Taro Akhirat Lo Tau
ောက်တမလုံးဘွားရဲ့တတန်းဒီတာရှင်တန်လှူရှာထက်မြက်မဲ့တတန်းဖြစ်တယ်ဆိုတော့လောက်ရှိမှာပါကျွန်တော်တို့လူသားတွေကိုသတိပေးထားပါကျွန်တော်တို့ဒီတတန်းဟာကစားကုန်သောတတန်းဖြစ်တယ်နောက်တမလုံးဘွားဆိုတာရှိသေးတယ်ကျွန်တော်တို့လောကမှာတမလုံးဘွားမရှိဘူးလို့ယူဆထားတဲ့သူရှိတမလုံးဘွားဟာရှိတယ်ဇက်တိုက်ဇက်တိုက်ဖြစ်မယ်ဆိုတာရှိတယ်ဒီဘွားတွေမဟုတ်နောက်တဘွားအရင်ဘွားကအတိတ်ဘွားရှိတယ်ဆိုတာယူဆတယ်ကျွန်တော်ဒီမှာရှိတယ်အစ္စလာမ်ရဲ့အမြင်ကတော့ကျွန်တော်တို့ဒီဒုနီယာဘွားနဲ့တမလွန်ဘွားနှစ်ခုရှိတယ်ဒီဒုနီယာဘွားမှာကျွန်တော်တို့ဘယ်ချိန်ကစလဲဆိုရင်မိခင်ဝမ်းကြတိုက်မှာဒရေတည်တဲ့အချိန်ကနေဆိုတော့ကျွန်တော်တို့ဘွားတတစတေခြင်းဆိုတာဒီလောကီနဲ့ပတ်သက်တဲ့ခံစားချက်တွေအထီးတွေ့တွေရပ်တန်းသွားတဲ့အခြေရပ်တန့်သွားတဲ့အခြေအနေဖြစ်ပြီးတည်ပြီးတဲ့နောက်ကနေဖြစ်လာမဲ့ဘွားကိုတစ်လွင်တဲ့ဖြစ်ထွန်းမှုခလတ်ဂျဒိတ်လို့တုံးထားပါဆူရာဆော့ဖ်နဲ့အတော်ကြီးတစ်လွင်တဲ့ဘွားတဘွားတော့ကျွန်တော်မသိသေးတဲ့ဘွားကျွန်တော်အခုဘွားနဲ့လုံးဝမဆိုင်တဲ့ဘွားကျွန်တော်ဒီဟာကိုဘယ်ဟာနဲ့ဥမာယူနိုင်လဲဆိုတော့ကျွန်တော်မိခင်ရဲ့ဝမ်းကြတိုက်ထဲမှာရှိနေတဲ့ဘွားနဲ့လူလောကရောက်တဲ့ဘွားဟာဘလို့ကွာခြားသွားလဲလုံးဝမဆိုင်တော့ဘူးကျွန်တော်မိခင်ရဲ့ဝမ်းကြတိုက်မှာရှိနေသေးတဲ့အချိန်မှာဒီလိုလောကကြီးရဲ့ကိုမင်းတို့ရောက်မယ်လို့ပြောရင်ကျွန်တော်ဘလို့မှမခံစားနိုင်ဘူးအခုဒီလိုပဲဒီ dunia လောကကြီးရနေပြီးတော့ဟောတမလွန်အာခရက်ကိုမင်းတို့တွားရမယ်ဆိုအဲ့ဒီဟာကဒီလောကနဲ့ဘာမှမဆိုင်တဲ့ဘလို့မှမတူတဲ့နေရာဌာနဖြစ်တယ်ဆိုတော့ကျွန်တော်လုံးဝမတိတွေ့မခံစားနိုင်ဘူးဒါပေမဲ့အာခရက်ဟာဒီ dunia တက်တာနဲ့တဆက်တည်းဖြစ်တယ်အခရေရဲ့တတန်းကအချိန်ကာလတွေဟာဒီဒုနည်းတတန်းအချိန်ကာလတွေမတူအချိန်ကာလဆိုတာကောရှိမှရှိပါမလားဆိုကျွန်တော်တွေ့အချိန်ကာလဆိုတာကကျွန်တော်ဒီလောကအတွက်သာသုံးဝင်တာနောက်အခရေမှာအချိန်ကာလဆိုတာရှိခြင်းမှရှိတော့ဒီဒုနည်းတတန်းအတွက်သာလျင်အလောင်းရှင်မြတ်ကအချိန်ကာလကိုဖန်ဆင်းထားတာပြုလုပ်တာလားကျွန်တော်အချိန်မရှိဘဲနဲ့ကျွန်တော်ဘလို့မှမစဉ်းစားတတ်ဘူးကျွန်တော်တို့ကစဉ်းစားရင်မနေ့ကဘာဖြစ်တယ်ဒီနေ့ဘာဖြစ်မလဲနောက်ပြန်ဘာဖြစ်မလဲနေရာမရှိဘဲနဲ့လဲကျွန်တော်တို့မစဉ်းစားတတ်တော့အချိန်နဲ့နေရာနဲ့ကင်းမဲ့အလားရဲ့ဟိုစားအချိန်နဲ့နေရာဆိုတာအလားရှိမြတ်ကကျွန်တော်တို့ဒီမှာအတွက်သတ်မှတ်ထားတာဖြစ်တယ်အချိန်နဲ့နေရာကကင်းလွတ်ပြီးတော့ကျွန်တော်တို့ဘတော်မှာဘလို့မှမစဉ်းစားနိုင်ဘူးအဲ့တော့တမလွန်ဘွားရှိတယ်ဒီအနာဂတ်ဘွားကိုအခုကျွန်တော်တို့လက်ရှိဘွားမှာကျင့်မှုတွေအကျင့်မှုတွေနဲ့ကျွန်တော်တို့ကတည်ဆောင်းတယ်ကျွန်တော်အခုပြောနေဆိုနေလုံနေကိုင်းနေတာဒီဟာတမလွန်ဘွားနောက်အခိရတ်မှာကျွန်တော်သွားမဲ့နေရာမှာဖြစ်ပေါ်နေဘလို့ကျွန်တော်ကြင့်မှုတွေကဟိုမှာပြောကျွန်တော်ဒီမှာကောင်းတာလို့ဟိုမှာကောင်းတာဖြစ်မယ်မကောင်းတာလို့မကောင်းတာဖြစ်မယ်အဲ့ဒါတော့ပဲကျွန်တော်ပြောနေဘလောက်ကောင်းနေဆိုတာကိုတော့ဘယ်သူမှမသိနိုင်ကျွန်တော်တို့အာခရက်နောင်တမလုံးဘွားဆိုတာကိုထပ်မှန်ပြီးတင်ပြရတယ်။လူတူးချင်းရဲ့ဘွားမှာခုချင်းကစပြီးဖြစ်လာတဲ့စက္ကန့်တိုင်းစက္ကန့်တိုင်းဟာအာခရက်ဖြစ်ပါ။နာဂကာလလို့ကျွန်တော်တို့ပြောလို့ရတယ်။မိဘတွေအတွက်ကျွန်တော်တို့ရဲ့တာသမီတွေဟာကျွန်တော်တို့လိုမိဘတွေအတွက်အာခရက်ဖြစ်တယ်။လူသားမျိုးနွယ်အတွက်လောင်လာမဲ့မျိုးဆက်တစ်တွေဟာအာခရက်ဖြစ်တယ်။လူသားအားလုံးအတွက်ဒီဒုနီယာလောကကြီးပြီးပြီးတော့ကြုံတွေ့ရမယ့်ကာလဟာတမလွန်အခိရက်ဖြစ်တယ်ဒါကြောင့်လူတိုင်းဟာမိမိတို့ရဲ့ဆောင်ရွက်ချက်ကိုစိတ်ဆုပ်ပန်ဒီဒုနီယာလောကအတွက်ပဲမကြည့်ပဲနေလာမယ့်အခိရက်အတွက်ပါရေရှည်ကျိုးမြတ်ကိုကြည့်ပြီးတော့ထဲသွင်းစဉ်းစားဆောင်ရွက်ရမှာဖြစ်ပါတယ်နောက်ဆက်ခံမဲ့မျိုးဆက်အတွက်အတွက်ပါကြိုတင်စဉ်းစားစီမံဆောင်ရွက်ရမှာဖြစ်တယ်။ဘဝဆိုတာဒုနီယာလောကရဲ့လက်ရှိတက်တမ်းလားမဟုတ်ပဲနဲ့တမလုံးဘဝအတွက်ကိုပါယုံကြည်ချက်ထားပြီးတရားသဖြင့်နေထိုင်ကျင့်ကြံဆောင်ရွက်ရမှာဖြစ်ပါတယ်။ကျမ်းတော်များကုရ်အန်ထဲမှာဘဝနဲ့ပတ်သက်တဲ့အစ္စလာမ်ရဲ့အမြင်ကိုကျွန်တော်တင်ပြနေခြင်းဖြစ်ပါတယ်။အစ္စလာမ်ကလူဘဝကိုဒုနီယာအာခီရတ်ဆိုတဲ့ဆိုရနေနဲ့ပြောတယ်ကျွန်တော်အနေနဲ့တော့ဒုနီယာအာဒုနီယာရဲ့ဘဝတက်တမ်းမှာမိခင်ဝမ်းကြတိုက်ထဲမှာရှိတဲ့ဘဝကိုထည့်သွင်းကြည့်တွေ့စေချင်မိခင်ဝမ်းကြတိုက်ထဲမှာရှိတဲ့ဘဝ
ပြီးတော့ဒီအခုလက်ရှိဒုနီယာဘွားနောက်အခရက်ဘွားဟိုတော့ဘွားပဲကျွန်တော်မှရှိတယ်ဒုနီယာသက်တမ်းကိုကျွန်တော်မိခင်ဝမ်းကြတိုက်တဲ့ကတရေတီးတဲ့အစင်ကနေစတင်မယ်ကျွန်တော်တရေမတီးခင်ကလူသားဟာဘာရယ်လို့သူ့ကိုပြောလို့မရအောင်ကျွန်တော်မိခင်ဝမ်းကြတိုက်တဲ့မှာတရေမတီးခင်ကကျွန်တော်ဘာလဲဆိုတော့ဘလို့မှပြောပြလို့မရအောင်အဲ့ဒါကိုကျွန်တော်များကုရ်အန်ထဲမှာလက်ရှိများကစူရာ86အာယတ်တော်တင်မှာဘလို့ဖော်ပြတာဆိုဟလ်အတာအလာလ်အင်ဆာနီဟီနာမင်ရာရာဒီလမ်ယကုမ်ရှိုင်အန်မတ်စကူရန်ဟလ်အတာအလာလ်အင်ဆာနီဟီနုန်မင်တဟရလမ်တကုမ်ရှိုင်အန်မတ်စကူရန်ဒီသားမှာဘာရေလို့မဖော်ပြနိုင်တဲ့အချိန်ကာလတရားရှိတယ်တဲ့အဲ့ဒီစူရာဘလောက်လဲစူရာ86အာယတ်တော်1ဆိုလိုတာကလက်ရှိလူသားဘဝမတိုင်ခင်အစိတ်ဘဝဆိုတာမရှိပါဘူးလေအတိတ်ဘဝဆိုတာကျွန်တော်တို့ရဲ့ထင်ရောင်မြင်ရောင်မှုတွေတိတ်ဆိုငါတို့အတိတ်မှာဘာဖြစ်ခဲ့တယ်ညာဖြစ်ခဲ့တယ်ဆိုတာလူသားတွေရဲ့စိတ်ကအမတမ်းစမ်းကြတယ်လူသားတွေရဲ့စိတ်ကအတိတ်မှာငါဘာဖြစ်ခဲ့တယ်ဆိုတာမျိုးခံစားဒီပုံဖော်နိုင်စွမ်းနေရှိတယ်ဒန္နာရီတွေလို့ပြောပြနိုင်စွမ်းနေရှိအလားကတော့မင်းတို့တိတ်ဘွားဘာမှမရှိဘူးမင်းတို့ရဲ့မိခင်ဘွားမင်းတို့ရဲ့ဘွားအစမိခင်ဝမ်းကြတိုင်မှာတရေတီးတဲ့အစင်းလို့ပြောတယ်ဆူရာ86အတော်နှစ်ကအဲ့ဒီသဘောကိုပို့ပြီးပေါ်လွင်နေတယ်အင်နာခလပ်နာအင်ဆာနာမင်နုတ်ဖာအမ်ဆာဂျင်နပ်တလီဟီဖဂျလ်နာဟူဆမီအန်ဘဆီရောအကမငါလာရှင်မြတ်ကလူသားကိုအဖိုးမျိုးပွားတုတ်ကောင်မှမာမျိုးဥတို့ပေါင်းဆက်ခြင်းဖြင့်ဖြစ်ထုံးပေါ်ပေါက်စေခဲ့တယ်၎င်းမှသူရဲ့အရေးသွေးများထင်ရှားစေအောင်နပ်တတိဟိထင်ရှားလာစေပြီးတော့အကြအာယုန်တွေအမြင်အာယုန်တွေပေါ်ပေါက်စေခဲ့တာဒီအယတ်တော်မှာအဲ့ဒီအရေးသွေးတွေထင်ရှားစေတယ်ဆိုတော့နပ်တလီဟိဆိုလာရှိမြတ်ကအရေးသွေးတွေထင်ရှားစေတယ်ဆိုတဲ့စကားလုံးပုံတော့အဲ့ဒီနပ်တလီဟိရဲ့ root ကလည်းခုနဗလာရဲ့ root နဲ့အတူတူပဲဘေးရဲ့လမ်းမြေပေါင်းရတာလေကျော်တော့ကိုဒီမှာမိခင်ရဲ့ဖခင်ရဲ့တုပ်ရည်ထဲမှာပါဝင်တဲ့မျက်စိပြင်မမြင်နိုင်တဲ့ဘာလဲဆိုရင် spam moto spam moto ဇွားဆိုတာလေးရှိတယ်ပန်းမိုတိုးသွားတယ်ခင်ဗျအဲ့ကောင်ကတန်း100လောက်ဟာမိခင်ရဲ့တိမ်ထဲကမာမျိုးဥတွေဝင်ရောက်ဖို့အတွက်အပြင်းထန်ကြိုးစားခဲ့တယ်အဲ့တန်း100တဲက၎င်းသောစပန်မိုတိုးသွားလီဟာဝင်နိုင်တယ်တချို့နှစ်ကောင်ပြိုင်လို့ဝင်လာနိုင်ရင်သူကဘာဖြစ်လဲအမွာဘူးလေမွေးလာသုံးကောင်လာရင်သုံးမွာဘူးလေးကောင်ပြိုင်လို့ဝင်လိုက်ပြီလေးကောင်အဲ့လောက်ပဲရှိမယ်အဲ့ဒါလို့ကြမ်းတဲ့တန်း100သောအရာတရားလူဖြစ်ခွင့်မရဒရေတီခွင့်မရဘူးတန်းနေရာတဲကတကောင်နှစ်ကောင်လောက်ပဲဝင်ရောက်နိုင်တယ်ဆိုတော့သူတို့ဒီမာမျိုးဥတွေကိုရောက်ဖို့အတွက်အခက်အခဲကြက်တဲ့ဘလောက်တောင်ကြုံတွေ့ခဲ့ရလဲဆိုတော့ကျွန်တော်တို့ခံမှန်းလို့ရဒရေတီနိုင်ပြီဆိုတော့အဲ့ဒီဒရေသားလေးမှာအခက်အခဲကြက်တဲတွေကိုရင်းဆိုင်ကျော်လွှားနိုင်တဲ့အစွမ်းတတ္တိတွေရှိပြီးဖြစ်တယ်ဒါမှသာသူဟာမိခင်ဝမ်းကြတိုင်းမှာဒရေတီခွင့်ရလူလောကကိုမရောက်ခင်တည်းကအလရှိမြတ်ကသူ့ကိုဒီဒုက္ခတွေကိုရင်ဆိုင်ကျော်လွှားနိုင်တဲ့အရေးသွေးတွေထည့်ပြီးသားဖြစ်တယ်။အဲ့ဒီအရေးသွေးမရှိတဲ့သူတွေဟာတန်း100လောက်ကလူအဖြစ်ကိုမရခဲ့ကြဘူး။အဲ့တော့ခုနကျွန်တော်ပြောခဲ့သလိုမိခင်ဝမ်းကြတိုက်တရားဘဝယခုလက်ရှိဘဝအာခရဘဝဆိုတာဘဝ၃ခုမှာအာဒီဒုနီယာဘဝဟာလက်ရှိဘဝဟာကြောင်းတဲ့အချိန်မတန်တိုတောင်းတဲ့ကစားကုန်စားများတာဖြစ်ပေမဲ့အမတန်အရေးပါတဲ့ကာလဖြစ်တယ်ဒီဘဝမှာကြိုးပမ်းအားထုတ်ပြီးတော့မိမိစံမြန်းရမယ်တမလွန်ပုံရိပ်ကိုကျွန်တော်တို့ထုစစ်နေရမှာဖြစ်ပါတယ်ဒါဟာလူတူချင်းစီအတွက်အစ္စလာမ်ရဲ့လောကအမြင်ဖြစ်တယ်လူဖွဲ့စည်းလိုက်ပြောရမယ်ဆိုရင်လူသားတွေကိုအလရှိမြတ်ကဘရှယ်ဖြစ်တယ်အင်ဆန်ဖြစ်တယ်အာဒန်ဖြစ်တယ်ဆိုပြီးတော့အကြီးအသေးလိုက်အကြီးအသေးလိုက်ခေါ်ဝေါ်တွေရှိပဲဘရှယ်ဆိုတာတေမျိုးလူသားရိုးရိုးလူသားလိုပဲသူဟာသူ့တဲ့ဘာမှထူးခြားမှုမရှိဘူးအင်ဆန်ဆိုတာကတော့ဘယ်လိုလဲဆိုတော့တခြားအရာတွေကွဲပြားသွားပြီ
တိရစ္ဆာန်တွေလို့မဟုတ်တော့အမှန်တန်ယဉ်ကျေးတဲ့တိရစ္ဆာန်တွေလို့ရိုင်းဆိုင်လာမဟုတ်ပဲနဲ့ယဉ်ကျေးတဲ့လူတရားအဆင့်ကိုရောက်လာပြီအာဒမ်ဆိုတာကတော့လောကမှာရှိတဲ့စနစ်စရားတွေကိုလေးလာစူးစမ်းနိုင်တဲ့အစွမ်းတတ္တိတွေအလားရှင်မြတ်ပေးထားပြီးသားလူသားအဲ့ဒါအာဒမ်လူသားလူသားကအင်ဆန်ဆိုတဲ့တောင်းတိရစ္ဆာန်မဟုတ်တဲ့လူသားအဆင့်ကနေအာဒမ်အဆင့်ကိုရောက်ရှိလာတဲ့အခါကျတော်တို့လူစုဝေးနဲ့နေထိုင်တတ်လာတဲ့စိုက်ပျိုးရေးတပ်ပညာတွေကိုပြုလုပ်လာတယ်။ဒါကြောင့်လို့အာသန်ရဲ့ပထမအဆုံးဘဝကိုဂျန်နက်ရဲ့အစဉ်တန်းဆိုပြီးအလရှိမြတ်ကပြောတယ်။ဂျန်နက်ဆိုတာကကျောင်းတမလွန်ဘဝမှာရောက်မဲ့ဂျန်နက်ကိုပြောတာမဟုတ်ဘဲနဲ့လူလောကမှာရောက်တဲ့ဂျန်နက်ကိုပြောတာ။တမလွန်ဘဝရောက်မဲ့ဂျန်နက်ဟာအဲ့ဒီဂျန်နက်ကနေကျွန်တော်တို့ဘတော်မှထွက်ရတော့မှဒါပေမဲ့အာသန်ဟာဂျန်နက်အခြေအနေကနေတော့စင်ပေခဲ့ရတယ်။ဘာလို့လဲဆိုတော့လူလောကမှာရှိတဲ့ဥယျံပုံနာအစင်ကြခဲ့အဲ့မှာအလာကမင်းတို့စားကြတောက်ကြနေရာအနှောင်းကိုသွားကြဆိုပြီးပေးထားပြီမြဲအရာတခုတော့တမ်းမြစ်ထားဗာလဲအပင်နာကိုမကတ်နဲ့အဲ့ဒီအပင်နာကိုမကတ်နဲ့လို့ပြောတာတစ်ပင်မဟုတ်ဘူးဒီတစ်ပင်လိုပဲတနေရာထဲမှာရက်ပြီးတော့မိမိရဲ့အတိုင်းခက်အရွက်တွေအတွက်တာလေအတီးပွင့်တွေတီးပေးတဲ့အပင်လိုမကျဉ်ကြံဘူးအဲ့ဒီအပင်နာကိုမကတ်နဲ့အာသာနောဟာအလားရဲ့တာမြင့်ချက်ကိုသူကဖောက်ဖျက်မိအဲ့ဒီအပင်ရဲ့သဘောကိုလူသဘာဝနဲ့ကျောင်းနှိုင်းရှင်ပြရတယ်အပင်ဆိုတာတဏှာထဲမှာယက်နေမယ်ကိုယ်စီကအတီးအရွက်တွေအကန်းခက်လက်တွေတွက်ပဲအတီးပွင့်တွေကိုပွင့်ပူးစေလူတွေကလည်းကိုယ်တဏှာထဲမှာယက်ပြီးတော့ကိုယ်မိသားစုအတွက်ကိုယ်အမျိုးအနွယ်အတွက်ဆိုပြီးပဲလုပ်နေမယ်ကမ္ဘာလောကအတွက်ပတ်ဝန်းကျင်အတွက်တခြားသူတွေရဲ့အကျိုးကိုမပြုတ်ဘူးဆိုရင် तू အာဒမ်လို့ဂျန်နက်မှာရှိနေတဲ့အာဒမ်လို့အပင်နာကိုချီကပ်ပြီးအသီးကိုပါစားသုံးလိုက်တဲ့ပုံစံမျိုးဖြစ်တယ်။အဲ့ဒီကအသီးပွင့်တွေကိုကသူတို့စားသုံးလိုက်။ဘာလဲ?အထုဒီမှာဒီအခုကဘာမှာမျိုးချစ်စိတ်ဓာတ်မျိုးချစ်စိတ်ဓာတ်ဆိုပြီးတော့လောက်ပြီးတော့ကျွန်တော်တို့စပွဲတွေမြောင်များသွားဖြစ်တယ်လူတွေတေးရင်ပျက်စီးတယ်။ကျွန်တော် IHS ကလည်း Stand အင်္ဂါတော့ထူထောင်ရမယ်ဆိုပြီးတော့မွတ်စလင်တွေအများကြီးကိုတပ်ဖြတ်နေတယ်။မြောက်ကိုရီးယားကလည်းငါတို့ကိုရီးယားမျိုးနွယ်တွေအတွက်အရင်ရှင်တွေကိုတော်လှန်ရမယ်ဆိုမျိုးချစ်စိတ်ဓာတ်တွေနဲ့နိုင်ငံကဘာကိုရန်ဆန့်ရန်ဆန့်ဒီလိုပဲအကြံဖက်သမားတွေကလည်းမျိုးချစ်စိတ်ဓာတ်တွေကိုမိမွေပေးပြီးတော့မကောင်းမှုတွေလုပ်ဘူး။အလားတမ်းမြစ်ထားတဲ့အပင်နာကိုလူတွေချီးကပ်နေကြတယ်။အသီးတွေကိုစားသုံးနေကြတယ်။ဒါကြောင့်ကဘာကြီးဟာငြိမ်းချမ်းမှုကိမဲ့နေတာဖြစ်လူရဲ့ဗီဇကောမိမိရဲ့ဩဒအာဏာကိုအမှန်မှထူထောင်ခြင်းနဲ့ဒီဩဒအာဏာဟာဘတော်မှငါတို့လက်လွတ်ဆုံးရှုံးမခံနိုင်ဘူးငါတို့မိသားစုကိုလက်ဆင့်ကမ်းပေးစေခြင်းနဲ့ဒီဩဒအာဏာငါသားသမီးဆက်အထိကြီးသွားခြင်းနဲ့ဆိုပြီးဗီဇစိတ်ဓာတ်ရှိတယ်ဒီဗီဇကိုအလရှင်မြတ်ကကျမ်းတော်မြတ်ကုရ်အန်မှာရှိုက်တန်လို့ပြောတာစူရာ20အာတော်120မှာဟတ်ဝတ်ဆွာဆာအီလေဟီရှိုက်တန်ကာလာယာအဒမ်ဟလ်အဒူလူကာအလာဆတ်တေကွန်ဒီဝမုလ်ကီလာယဘလာလာယဘလာမုလ်ကီလာယဘလာဘတော်မဟောင်းလုံးဆွေးမြေ့သွားခြင်းမရှိတဲ့ဩဃာအနာကိုငါညွန်ပြမလားဆိုရှိုက်တန်ကဝတ်ဆွာဆာလုပ်တယ်ဘာလဲရှိုက်တန်ကသွေးထိုးတယ်ရှိုက်တန်ဆိုကျွန်တော်ခန္ဓာကိုယ်ထဲမှာရှိတဲ့မကောင်းတဲ့ဗီဇာရှိုက်တန်ပဲဟာငါတို့ဒီလိုရထားတဲ့အာဏာကိုလက်မလွတ်အောင်ဘလို့လုံးဝမလဲဆိုကျွန်တော်တို့အမြဲတမ်းကြံစည်စိတ်ကူးအဲ့လိုညွန်ပြရမလားဆိုပြီးတော့ပြောပြီးတော့အလားတားမြစ်ထားတဲ့ရှုပ်ထွေးတဲ့ဒီကိုငါမငါဆိုတဲ့ငါအမျိုးနွယ်အတွက်တည်းဆိုတဲ့စိတ်ဓာတ်တွေဝင်လာတဲ့ခါမှာအုပ်စုတွေဖြစ်လာတယ်တစ်ခုနဲ့တစ်ခုရန်ဖြစ်ပြီးတော့ကျွန်တ်ဥယင်ပုံနဲ့ပျောက်ဆုံးခဲ့ရတယ်။ဒါကြောင့်လို့အလာပြောထားတဲ့ဒီဟာအလာခကျွန်တော်တို့ရဲ့အစ္စလာမ်ရဲ့လောကအမြန်မျိုးချစ်စိတ်ဓာတ်ကိုဘတော်မှအောင်ပြပါ။ကျွန်တော်တို့အစ္စလာမ်နိုင်ငံတော်အစ္စလာမ်နိုင်ငံတော်ထူထောင်ရမယ်ဆိုတာမျိုးချစ်စိတ်ကိုအရင်ခံတယ်။ငါတို့မွတ်စလင်တွေဒီလောက်နေခါတော့ငါတို့နိုင်ငံတော်ထူထောင်ရမယ်ဆိုတဲ့ဟာကအလာတမ်းမြစ်ထားတဲ့ပြပင်းဖြစ်တယ်။ဒီပင်နာကိုကျွန်တော်တို့မကတ်ကြပါဘူး။ကျွန်တော်တို့ဟာဘယ်နိုင်ငံမှာပဲနေနေမိမိအဖွဲ့အစည်းတွင်းမှာပဲကျွန်တော်တို့အလာတမ်းမြစ်အလာတူဆောင်ရွက်ထိုင်တဲ့အရာတွေကိုဆောင်ရွက်အလာတမ်းမြစ်ထားတဲ့အရာတွေကိုရှောင်ကျင်ရင်းနဲ့
ကျော်တော့ဖွဲ့စည်းအတွက်ပါမွတ်စလင်ဖွဲ့စည်းအတွက်ပဲတိုးတက်အောင်လုပ်ဖို့မရဘူးဒါဆိုရင်ကျွန်တော်တို့အပင်နာကိုအလတ်တမ်းညစ်ထားတဲ့အပင်နာကိုချင်းကပ်ခြင်းပဲဖြစ်တယ်ကျော်တော့မွတ်စလင်တွေဟာတခြားဖွဲ့စည်းတွေမိမိပါဝင်ခြင်းကိုထိမ့်သိမ်းခြင်းနဲ့တခြားဒုက္ခရောက်နေတဲ့သူတွေကိုကူညီကယ်မရင်းနဲ့တခြားလူတွေရဲ့တိုးတက်မှုကိုဆောင်ရွက်ပေးရင်းနဲ့ကျော်တော့ဘောအမင်းဖြစ်အောင်ကြိုးပမ်းဆောင်ရွက်ရဒါအစ္စလာမ်ရဲ့လောကအမည်ဖြစ်ပါတယ်ဆိုတော့တင်ပြလိုက်ပါတယ်အစ္စလာမ်ရဲ့လောကအမည်ဟာအများကြီးရှိပါတယ်ခုချိန်တွင်မှာကျွန်တော်ဒီလောက်ပဲတင်ပြနိုင်ပါတယ်နောက်အင်ရှာလာကျွန်ရင်နောက်ထပ်ထပ်ပြီးတင်ပြဖို့ရှိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဝမအလုံးထိုင်လာပြလာကိုတင်ပြ